ma twa jai yi ka ba du a le shao twa me a lon tin ne thong dong wo a me se dong me wo chu ja nong ne ku kai 1960 khu so la se shi ba ka yang gung myo myo lo khan ma nai nyama la me yue che pwe wo ချင်းပပြုလုပ်ခဲ့ပါတယ်ချစ်စရာကောင်းပြီးချုံမောလာပါသည့်တိုင်ပွဲဝင်အမျိုးသမီး18ဦးတို့မှမြန်မာအမျိုးသမီးဝတ်ဆောင်ဖြင့်ဆင်းမြင့်ပေါ်တွင်ကိုဟန်မျိုးမျိုးဖြင့်အလှပြရှုပြန်ခဲ့ကြသည်မြန်မာနိုင်ငံမှာအခုလိုအလှမဲ့တိုင်ပွဲချင်းပမှုကရှာရှာပါပါနဲ့ဂျုံတောက်ဂျုံခဲ့ဖြစ်ပြီးတခြားနိုင်ငံကမေယူပွဲများတွင်ရေကူးဝတ်ဆောင်များဝတ်ဆင်ပြီးချင်းပပြုလုပ်နေခဲ့ကြပေမယ့်ယခုမြန်မာနိုင်ငံမှာတော့တိုင်ပွဲစီစဉ်သူများကရေကူးဝတ်ဆောင်နေရတွင်အားကစားအဝတ်အစားပုံစံကိုရွေးချယ်ခဲ့ကြကကျင်းပပြုလုပ်ခဲ့ကြပါတယ်အားကစားအဝတ်အစားများဖြင့်ဆင်မြင့်ပေါ်၌ကိုဟန်မျိုးမျိုးဖြင့်လှပနေသောမြန်မာအလှမဲ့များကိုလည်းမြင်တွေ့နိုင်ပါတယ်တိုင်ပွဲတွင်ခန္ဓာကိုယ်အချိုးအစား34 23 36အချိုးအစားရှိသူအမျိုးသမီးအလှမဲ့မဆိုင်ရေးကိုမြန်မာအလှမဲ့ဟုရွေးချယ်ခဲ့ကြပြီးတရဖူကိုချီးမြှင့်ပေးကြစဉ်ပွဲကြီးပရိသတ်များမှလက်ခုပ်တံများဖြင့်ဂုဏ်ပြုခဲ့ကြပါသည်အလှမဲ့ပွဲရာမဆိုင်ရေးသည်နာမည်ဇူလိုင်လတွင်အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်လောင်ဘီချ်တွင်ကျင်းပမည့်မက်ဆေ့ချ်ဝလာအလှမဲ့တိုင်ပွဲတွင်မြန်မာနိုင်ငံကိုစားပြုကပါဝင်ရှင်းပြန်ရမှာဖြစ်ပါသည်လိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲတရှိတင်ပြများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ Reality Show Page မှာ like and follow လုပ်ပြီးအားပေးကြည့်ရှုနိုင်ပါတယ်